င်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။နှုတ်ကပတ်တော်ဆင်ခြင်နှာထောင်ရင်ခွန်အာယူပူရန်အတွက်ခွန်အာယူစရာတမချန်းစာမှာခန္ဓာလေးကိုအပတ်စဉ်ထုံးလွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။နှုတ်ကပတ်တော်အတွက်စိတ်နှလုံးသားများကိုပြင်ဆင်ဖို့ခန္ဓာလောက်ဆုတောင်းဆက်ကပ်ကြပါစို့။တန်ရှင်မြင့်မြတ်ဆုံးလင်းတော်မူ၍သာသမီအရောက်စီတိုင်းအားချစ်တော်မူသောအဖဖျားကိုယ်တော်ပေးသည့်နေရက်တည်းအတွက်ကျေးဇူးတော်ကိုချီးမွမ်းပါ၏။နောက်ကပတ်တော်ကိုကြားနာခံယူဖို့ရန်သာသမီအရောက်စီတိုင်း၏နှလုံးသားများကိုပြင်ဆင်ပေးတော်မူပါ။နောက်ကပတ်တော်ကိုနားလည်ရှင်းလင်းစေတော်မူပါ။အသက်တာထဲမှာလိုက်လျှောက်နိုင်သောသူများအသီးသီးဖြစ်စေပါမည်အကြောင်း။သခင်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍ဆုတောင်းပါ၏။အာမင်။တုတ်တန်ကျန်အခန်းကြီး9အခန်းငယ်1မှ29ငါသားငါစကားကိုစိတ်စီနားထောင်၍ငါပညာတို့ကိုသင်၌တူထားလောငါပညာတို့ကိုစောင့်ရှောက်၍အသက်ရှင်လောငါပေးသောတရားကိုကိုမျက်စံကဲ့သို့စောင့်လောသင်ဤလက်ချောင်းတို့၌ခြိထား၍သင်ဤနှလုံးအင်းစည်၌ရေးမှတ်လောပညာကိုကိုနမဟု၍၎င်းဉာဏ်ကိုကိုပောက်ဖော်ဟု၍၎င်းခေါ်လောတို့ပြုလျင်သူတို့သည်အမျိုးပြတ်သောမိမ့်မှနှုတ်နှင့်ချော့မော့တတ်သောပြည့်တစားမိမ့်မှလက်မှတင့်ကိုကဲတင်ကြလိမ့်မည်ငါအိမ်ပတင်းရွက်ချမှငါကြည့်၍မြင်ရသောအမှုဟုမူကားဉာဏ်တိမ်သောအမျိုးသားချင်းစုကိုငါကြည့်ရှုစဉ်တွင်ဉာဏ်မရှိသောလူပြိုတယောက်သည်ထိုသို့သောမိမနေရာလမ်းတောက်အနားသို့လျှောက်သွားသည်ဖြင့်မိုးချုပ်၍ညဥ်အချိန်ညနှက်သောအချိန်ရောက်သောအခါထိုမိမနေရာလမ်းသို့လိုက်လေ၏ပြည်တစားအဝတ်ကိုဝတ်၍စံပြသောမိမသည်ထိုသူကိုကြိုဆို၏ထိုမိမသည်ကျဲ့သောအတန်နှင့်ခိုင်မာသောစိတ်တဘောရှိ၏ကိုအိမ်၌မနေလဲတတ်၏ခဏအိမ်ပြင်ခဏလမ်းထဲမှနေလျက်လမ်းတောက်အရရရ၌ချောင်းမြောင်း၍ကြည်တတ်၏ထိုလူပြိုကိုတွေ့သောအခါရဲသောမျက်နှာနှင့်ဖမ်းဖက်နှမ်းရှုံလျက်ငါ၌မိတ္တဟာယပူဇော်တကားရှိ၏ယနေ့ငါဂတိဝတ်ကိုငါဖြည့်ပြီးထိုကြောင့်တင့်ကိုကြိုးစို့အံ့သောငါငါထွက်လာပြီးတင့်မျက်နှာကိုကြိုးစားရှာ၍တွေ့ပြီးငါကတင်ကိုချဲ့လေသောအိယာခင်းနှင့်၎င်းအဲကုတ်ထုပိတ်ချောနှင့်၎င်းပြင်ဆင်ပြီးငါမွေရာကိုမုရန်အကျော်တစ်ချဘိုးနှင့်ထုံပြီးလာပါမိုးလင်းသည့်တိုင်အောင်ကာမရာကစိတ်ကိုဖြေချကုန်အံ့မေထုံပြု၍မွေလျော်ချကုန်အံ့ငါအရှင်သည်အိမ်မှမရှိငွေအိတ်ကိုဆောင်လျက်ဝေးသောအရက်သို့သွားပြီးပွဲနေရောက်မှသာပြန်လာလိမ့်မည်ဟုချစ်ဖွယ်သောစကားနှင့်ထိုသူကိုသွေးဆောင်၍ချော့မော့တတ်သောနှုတ်ခမ်းနှင့်နိုင်သည်ဖြင့်နွားသည်အသေးခံရာသို့လိုက်တကယ်သို့၎င်းတမင်တရေသည်မိမိအသေး၌မြားမထိုးမီတိုင်အောင်ဖမ်းမိရာတဲသို့ဝင်တကယ်သို့၎င်းငှက်သည်မိမိအသက်ဆုံးစေခြင်းကထောင်ပန်းကိုမရိပ်မီဘဲကြော့ခွင်းတဲသို့အလျင်အမြန်ဝင်တကယ်သို့၎င်းလူပြိုသည်ထိုမိမနောက်သို့ချက်ချင်းလိုက်သွားတတ်၏တို့ဖြစ်၍ငါသားတို့ငါစကားကိုနားထောင်၍ငါဟောပြောချက်တို့ကိုမှတ်ကြုံကြလောထိုသို့သောမိမနေရာလမ်းကိုစိတ်မငဲ့ကွက်နှင့်သူကျင်လေသောလမ်းခရီးသို့လွှဲ၍မလိုက်နှင့်အကြောင်းမူကားသူသည်စစ်သူရဲ့အများတို့ကိုလှဲလေပြီးခေါ်အားကြီးသောသူအများတို့ကိုတက်လေပြီးသူ၏အိမ်သည်တင်မေး၏ဘုံဘိမ့်မှန်သို့ဆင်း၍မရဏနိုင်ငံသို့ရောက်တော်လမ်းဖြစ်၏နောက်ကဘတ်တော်ကိုဂျာနာခံယူပြီးဝိညာဉ်ခွားများရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်ဝါရဖို့မှာထုတ်ဝေသောခွားပိဆောင်ငယ်လေးများကိုအခမဲ့မာယူဖတ်ရှုနိုင်ပါတယ်။မာယူလိုပါက39 85 298 11တို့ဆက်သွယ်မာယူနိုင်ပါတယ်။ရစီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ။